ခွက်ငယ်ကိုလက်ဝဲကင်ဆွဲလျက်နဂရံပဝိထောမြို့ရွာအတွင်ထမင်းအရှာဝင်ရောက်၍လာပြီသောသန္နလာပုတ္တောဆင်းရဲလှညာတွန်းစန္ဒာဤတာတိနိသမနောမမတေကြွနှိမ်ချသောစိတ်ဓာတ်ရှိသည်ဖြစ်၍နိသမနောမမတေကြွနှိမ်ချသောစိတ်ဓာတ်ရှိသည်ဖြစ်၍ဝိစရတိယထလဲလဲကျက်စားတော်လာနေထိုင်ပြီးတကဲ့သို့တထထို့အတူအယံသာရိပုတ္တောဤသာရိပုတ္တရာမိသာခေါ်မှယဟန်မြတ်တိနိသမနောမမတေကြွနှိမ်ချသောစိတ်ဓာတ်ရှိသည်ဖြစ်၍ဝိစရတိလဲလဲကျက်စားတော်လာနေထိုင်တတ်ပေ၏တန်တာရိပရိနိဗ္ဗုတံပရိနိဗ္ဗာန်ဝင်စံချုပ်ငြိမ်းဒုက္ခစသိမ့်လေပြီသောတန်တာရိဗုဒ္ဓံထိုတာရိဗုဒ္ဓရာမိသာခေါ်မှယဟန်မြတ်ကိုတုံမေသင်္ချေသာတို့သည်သင်္ချေသမီးတို့သည်ဝန္ဒထာသတ္တယောကျိုးမှန်ဆွဲချိုး၍ရှေခိုးဥညွှကြပါကုန်လောအရှင်သာရိပုတ္တရာကိုရောမြတ်ကြီးရဲ့ဓာတ်တော်ကိုလက်ဝါးပေါ်တင်ပြီးမြတ်စွာဘုရားကအရှိခိုးခိုင်းတဲ့ဂါထာလေးတစ်ခုပဲနော်မြို့ရွာအတွင်ထမင်းအရှာဝင်ရောက်လာနေတဲ့အမတန်ဆင်းရဲတဲ့ဒွန်းစန္ဒာမှာလက်ထက်မှာဘာပါလဲအမတန်စုပ်တဲ့ခွက်စုပ်ကလေးတစ်ခုပါလာတယ်အဲ့ဒီခွက်စုပ်ကတော့နှီးနဲ့ရက်ထားတဲ့ခွက်စုပ်ပဲနော်ခွက်ထဲမှာဒါအညံစားခွက်ပဲအဲ့ဒီအညံစားခွက်စုပ်ကလေးကိုလက်ဝါကင်ပြီးတော့လက်ထဲကင်ပြီးတော့မြို့ရွာအတွင်ထမင်းအရှာဝင်ရောက်လာတဲ့အမတန်ဆင်းရဲတဲ့ဒီဒွန်းစန္ဒာဟာမြို့ရဲရွာရဲရောက်လာပြီဆိုလို့ရှိရင်မမတက်ကြွနှိမ်ချတဲ့စိတ်ထားရှိတယ်ဘသူကိုပဲမြင်မြင်အကိုခေါ်မှဝန်လေးသလားဝန်မလေးဘူးအမခေါ်မှဝန်မလေးဘူးပြေတော်မူပါကံတော်မူပါတနာတော်မူပါလို့အောက်ကြတဲ့စိတ်ထားလေးနဲ့ပြောမှဝန်လေးသလားဝန်မလေးဘူးဘသူကပဲစူးစူးဘသူကပဲဆဲဆဲထိုပုဂ္ဂိုလ်အပေါ်မှာရန်တုံမှုတဲ့စိတ်ထားတွေရှိမလားမရှိဘူးမမတက်ကြွနှိမ်ချတဲ့စိတ်ထားရှိတယ်ဥစ္စတို့သာသနာတော်မှာနေတဲ့ရှင်ဟန်ဆိုတာလေအဲ့ဒီလိုမမတက်ကြွနှိမ်ချတဲ့စိတ်ဓာတ်ရှိရမယ်လို့ဘုရားရှင်ကရှင်သာရိပုတ္တရာကိုရောမြတ်ကြီးကိုစံထားပြီးတော့ဆိုဆုံးမှနေတာနော်အရှင်သာရိပုတ္တရာကိုရောမြတ်ကအဲ့ဒီဒွန်းစန္ဒာအမတန်ဆင်းရဲတဲ့ဒွန်းစန္ဒာသားလိုပဲနော်မမတက်ကြွနှိမ်ချတဲ့စိတ်ဓာတ်ဖြင့်ဒီသာသနာတော်မှာကြည်ကြံကြုတ်ကိုပွားများအထောက်ပြီးနေထိုင်သွားပါတယ်ဆိုပြီးတော့မြတ်စွာဘုရားကယဟန်ကိုအမိန့်ရှိတဲ့ဂါထာလေးပဲနော်ခုဒီအရှင်သောဘာကမထေရအလောင်းလျာကိုကြည့်လိုက်တော့အမတန်ဆင်းရဲပြီးတော့စုံနှုတ်တဲ့နော်ဒွန်းစန္ဒအမျိုးမှလူသွားဖြစ်ရပြီးသုတ်တန်သိဉ္ဇိုင်းမှာပဲရှေ့ရခင်ကနေခဲ့ရတယ်အမျိုးနွယ်ကလည်းရုပ်ညံ့တဲ့အခါကျတော့ဒီကလေးသူငယ်အဖို့မှာဘယ်ပုဂ္ဂိုလ်အပေါ်ပဲဖြစ်ဖြစ်သူ့အနေနဲ့နှိမ်ချတဲ့စိတ်ထားလေးတွေမရှိဘူးလားရှိတယ်မာနတက်ကြွတဲ့စိတ်ထားတွေရှိမလားမရှိဘူးအဲ့ဒီလိုနှိမ်ချတဲ့စိတ်ဓာတ်ရှိတဲ့ပုဂ္ဂိုလ်အတွက်အလိုက်လျောဆုံးကမ္မထံကတော့မေတ္တာကမ္မထံဖြစ်ပါတယ်ဒါပြောချင်တာနော်မေတ္တာကမ္မထံနဲ့သူ့ရဲ့ပင်ကိုယ်စရိုက်စိတ်ထားလေးနဲ့ကအမတန်စီလျော်နေတယ်စီလျော်နေတဲ့အတွက်မြတ်စွာဘုရားကသူ့ကိုမေတ္တာဇန်နဲ့ဝင်စားခိုင်းတယ်မေတ္တာဇန်ကိုအခြေခံပြီးတော့ဝိပဿနာဘာဝနာလုပ်ငန်းရပ်ကိုကြည်ကြံကြုတ်ကိုပွားများအထောက်ဖို့ရန်အတွက်အစအဆုံးအရတ္တဖို့ပေါ့သင်ပေးတော်မူလိုက်တယ်ဘုရားထံမှာကမ္မထမ်းရပြီနော်ဒီတော့ကဲသူကတော့ပွားများအထောက်တာပြီအခုလက်ရှိပရိသတ်တွေကဒီမေတ္တာဇန်ဘယ်လိုပွားများအထောက်မလဲဒီအချက်ကလေးပြောကြရအောင်နော်ဦးဇင်းတို့ဒီဖောက်တော်ရမှာမေတ္တာဇန်ဝင်စားဖို့နဲ့ပတ်သက်ပြီးဦးဇင်းရေပုံရသင်ပေးနေတာကတော့ကတိုင်းမှာသရုတ်တာဇန်လောက်ပေါက်ပါပဲသင်ပေးပါတယ်ဘာကြောင့်လဲမေတ္တာသုတ်တံမှာဘုရားရှင်ကမေတ္တာသုတ်တံမှာလာတဲ့ယဟန်တော်တွေကိုမေတ္တာဇန်ဝင်စားဖို့မေတ္တာဇံကိုအခြေခံ၍ဝိပဿနာဘာဝနာကမ္မဋ္ဌာန်းစည်းပြပုံတွေကိုသင်ကြားပေးတော်မူခဲ့ပါတယ်ထိုယဟန်ဒီမူလတုန်းကဘယ်လိုယဟန်နေလဲလို့မေးကြည့်လိုက်တော့ကတိုင်းတွေကိုအခြေခံပြီးတော့ကတိုင်းဇံတွေကိုဝိပဿနာရဲ့အခြေပါရကအဖြစ်နဲ့ပွားများအထောက်ပြီးတဲ့အချိန်ခါမှာဝိပဿနာနယ်တဲ့ကိုရောက်နေတဲ့ဝိပဿနာဉာဏ်တွေဖြစ်နေတဲ့ယဟန်တော်များဖြစ်တယ်လို့အထက်ကရာကဖွင့်ထားတယ်နော်အဲဒီယဟန်တွေကိုမြတ်စွာဘုရားကနောက်တစ်ဖန်မြတ်စွာဘုရားထံချင်းကပ်လာတဲ့အချိန်ခါမှာမူလသင်ထားတဲ့နော်ကတိုင်းကမ္မထံတွေကိုပါရိဟာရိယကမ္မထံလို့ခေါ်တယ်လက်သုံးကမ္မထံပဲနော်ကတိုင်းတွေကိုပါရိဟာရိယကမ္မထံအဖြစ်သင်ပေးထားတာကိုပြန်ပြီးရုပ်သိမ်းပြီးတော့
ဒုတိယအကျင့်ပြန်ကြွလာတဲ့အချိန်ခါမှာမေတ္တာဇံကိုပါရိဟာရိယကမ္မထအဖြစ်ပြောင်းပေးလိုက်တာပဲဒီတော့ကမ္မထကတော့2မျိုးရှိတယ်ဥစဉ်တို့သာသနာတော်မှာတရားအထုတ်ရင်ပါရိဟာရိယကမ္မထနဲ့သတုရာရခကမ္မထအဲ့ဒီကမ္မထ2မျိုးသင်ရပါတယ်သတုရာရခကမ္မထတွေကိုအဆောင်၄ပါးကမ္မထလို့ခေါ်ပါတယ်သဗ္ဗထကကမ္မထလို့လည်းခေါ်တယ်သဗ္ဗထကဆိုတာကတော့အလုံးစုံဘယ်ပုဂ္ဂိုလ်မဆိုအလိုရှိအပ်တဲ့ပွားများအပ်တဲ့ကမ္မထလို့ဆိုလိုတယ်ကမ္မထ40တဲ့ကဘယ်ကမ္မထမဲ့အထုဒီမေတ္တာရဲ့ဗုဒ္ဓနုတ္တိရဲ့မရဏနုတ္တိရဲ့အတုပရဲ့ဆိုတဲ့ဒီကမ္မထ4မျိုးကတော့အာမထုတ်မနေရအမြဲတမ်းအထုရမယ်ကမ္မထလို့ဆိုလိုပါတယ်နော်ဘာဖြစ်လို့လဲယောဂီသူတော်ကောင်းကိုစောင့်ရှောက်ပေးမယ်ကမ္မထ4မျိုးဖြစ်လို့သူ့ကိုသတုရာရခလို့လည်းခေါ်တယ်အစောင့်အရှောက်ကမ္မထ4ခုပဲအဲ့တော့မေတ္တာကမ္မထဗုဒ္ဓနုတ္တိကမ္မထမရဏနုတ္တိကမ္မထအတုပကမ္မထဒီ4ခုကတော့အမြဲတမ်းစီးပြန်ရပါတယ်အဲ့တော့ဒီဟန်တွေကိုရှေ့ရခင်အခါကလက်သုံးကမ္မထအဖြစ်သွားလျာလာလျာမှာအမြဲတမ်းရှုပွားဖို့ရန်အတွက်ကတိုင်းတွေကိုမြတ်စွာဘုရားကပါရိဟာရိယလက်သုံးကမ္မထအဖြစ်သင်ပေးလိုက်တယ်ထိုကတိုင်းကိုအခြေခံရဝိပဿနာကမ္မထကိုသင်ပေးထားတယ်သို့တော့ကတိုင်းတွေကိုပါရိဟာရိယကမ္မထအဖြစ်သင်နေတဲ့ယောဂီသူတော်ကောင်းကနောက်တစ်ချိန်ခါမှာသဗ္ဗတကကမ္မထသို့မဟုတ်သတုရာရကကမ္မထလို့ခေါ်ဆိုအပ်တဲ့မေတ္တာဗုဒ္ဓနုတ္တိမရဏနုတ္တိအတုပကမ္မထတွေကိုလည်းကြိုးကြပွားများပြရပါတယ်နော်ဝိတ္တခပြန်လာတဲ့အခါကျတော့အဲ့ဒီလိုကြိုးကြပွားနေတဲ့မေတ္တာကမ္မထကိုသတုရာရကကမ္မထအနေနဲ့မပါတော့ပဲဝိပဿနာရဲ့အခြေပါရကအနေနဲ့ပါရိဟာရိယကမ္မထအဖြစ်မြတ်စွာဘုရားကပြောင်းပေးလိုက်တာဖြစ်တယ်နော်ဒါကြောင့်ဥစ္စတို့ကတိုင်းနဲ့ဒီမေတ္တာဇန်ဒီတော်တော်လေးစီလျော်တဲ့သဘောရှိတယ်။ဘာဖြစ်လို့စီလျော်တယ်လို့မေးရင်ကတိုင်းကလည်းအရစင်မျက်နှာပြန့်သွားအောင်ကတိုင်းဝန်းကိုဖြန့်ပြီးတော့ပွားများအားထုတ်ရတဲ့ကမ္မထန်တစ်ခုဖြစ်တယ်။မေတ္တာဇန်ဟာလည်းအရစင်မျက်နှာတိုင်အောင်သရဝအတိတိပေါ်၌မေတ္တာဇန်တွေကိုဖြန့်ကျက်ပြီးဝင်စားရတဲ့ကမ္မထန်တစ်ခုဖြစ်တော့သူတို့နှစ်ခုဒီအရစင်မျက်နှာအလုံးဖြန့်ကျက်တဲ့လုပ်ငန်းခွင်ကြီးတူနေတဲ့အတွက်တော်တော်လေးလိုက်လျောတဲ့ကမ္မထန်ဖြစ်တယ်နော်။ဒါကြောင့်ဒီကတိုင်းတစ်ခုခုမှာသရုတ်တာဇံလောက်ပေါက်ပြီးမှဒီမေတ္တာဇံကိုသင်ပေးမယ်ဆိုလို့ရှိရင်ညံထက်တဲ့ယောဂီဖြစ်ခဲ့2ရက်3ရက်အတွင်းမှာ928တွဲမေတ္တာတွေသင်ပြီးသွားပါတယ်အကယ်၍အဲ့ဒီစနစ်ကိုအသုံးမပြုပဲစပြီးအာထုတ်တဲ့ကမေတ္တာဇံကိုပဲမေတ္တာကမ္မထံကိုပဲဒီပုဂ္ဂိုလ်ကိုသင်ပေးမယ်ဆိုရင်တော့အောင်မြင်တဲ့ပုဂ္ဂိုလ်တွေလည်းရှိတယ်တော့ရှိပါလိမ့်မယ်နော်အောင်မြင်ခဲ့တဲ့ပုဂ္ဂိုလ်တွေလည်းအတော်အရေးအတွက်များတယ်အကယ်၍မြတ်မေတ္တာဇန်တွေကိုရှုပွားသွတ်တက်လို့အောင်မြင်ပြီဆိုလို့ရှိရင်လည်းအဲ့ဒီမေတ္တာဇန်ဟာခိုင်သလားလို့မင်းရင်တော့ခိုင်ခန့်တဲ့မေတ္တာဇန်တွေလျှော့ကြသွားတဲ့ပုဂ္ဂိုလ်ကပိုပြီးအရေးအတွက်များနေတယ်ခိုင်ခန့်တဲ့ပုဂ္ဂိုလ်ကတော်တော်လေးအရေးအတွက်နည်းတယ်နော်ဒါကြောင့်ဦးဇင်းတို့ဒီဖော်တော်ရမှာကတော့ဩဒတကတိုင်းမှာသရုတ်ထဇန်လောက်အထိပေါက်ပြီးတဲ့ပုဂ္ဂိုလ်တွေကိုသာလင်ဒီမေတ္တာကမ္မထံသင်ပေးပါတယ်နော်အဲ့ဒီစနစ်အတိုင်းပဲခုယောဂီသူတော်ကောင်းတွေကိုလည်းနာဘုထမအနေနဲ့ပေါ့နော်ကတိုင်းဩဒတသရုတ်ထဇန်ကိုအခြေခံပြီးတော့မှမေတ္တာဘာဝနာကမ္မထံစီးပြန်ပုံလေးကိုအတူချုပ်ပြီးပြောကြရအောင်နော်ဒီတော့ကတိုင်းတစ်ခုကိုလေ့ကျင့်တဲ့အပိုင်းမှာကတိုင်းဝန်းကိုတက်ရိုက်ကြည့်ပြီးပွားတဲ့အပိုင်းလည်းရှိတယ်32ခုထာတာကနေကူးတဲ့အပိုင်းလည်းရှိနှစ်ပိုင်းရှိတယ်နော်32ခုထာတာကနေပြီးတော့ကတိုင်းဘက်ကိုကူးမယ်ဆိုလို့ရှိရင်တော့ဝဏကတိုင်းအယောင်ကတိုင်း၄မျိုးရရှိပါတယ်သံမင်းတို့လိုညိုတဲ့ကုဋ္ဌာတကိုအာယုံယူပြီးပွားခဲ့မယ်ဆိုလို့ရှိရင်တော့အညိုရောင်ကတိုင်းရတယ်အယိုးတို့လိုသွားတို့လိုဖြူတဲ့ကုဋ္ဌာတကိုအာယုံယူပြီးပွားမယ်ဆိုရင်တော့ဩဒတကတိုင်းရတယ်သဲကြည်တို့လိုကျင်ငယ်တို့လိုဝါတဲ့ကုဋ္ဌာတတွေကိုအာယုံပြီးရှုပွားမယ်ဆိုလို့ရှိရင်တော့အဝါရောင်ကတိုင်းရတယ်သွေးတို့လိုနေတဲ့ကုဋ္ဌာတကိုအာယုံယူပြီးတော့ရှုပွားခဲ့မယ်ဆိုရင်တော့လောဟိတကတိုင်းရပါတယ်အဲ့ဒီကတိုင်း၄မျိုးရနိုင်တယ်နော်အဲ့ဒီ32ခုဓာတ်တွေကူးတဲ့ဝဏကတိုင်း၄ခုကိုကူးတာလည်းရှိတယ်ဒီလိုမှမကူးပဲနဲ့ခုနကညိုတဲ့ပိဿတို့ဝါတဲ့ပိဿတို့နီးတဲ့ပိဿတို့ဖြူတဲ့ပိဿတို့ဒီပိဿလေးတွေကိုကတိုင်းဝလှုပ်ပြီးတော့ကတိုင်းကိုဝဏကတိုင်း၄မျိုးရှုပွားတဲ့ဤစနစ်တွေလည်းရှိပါတယ်အဲ့ဒီစနစ်2မျိုးတည်းက32ခုဓာတ်ကကူးတဲ့စနစ်ကိုပဲဒီဖော်တွေ့ရမှာတော့ရေပုံရအဖြစ်သင်ပေးပါတယ်နော်ဒီတော့ဒီ32ခုဓာတ်မြင်ရကလည်းဘာကိုအခြေခံရပြန်တယ်လဲလို့မေးရင်တော့ဓကမထံကိုအခြေခံထားပါတယ်ဓကမထံကိုအခြေခံတဲ့အကြောင်းရင်းလေးကတော့ဓာလေးပါးဖြင့်စပြီးသမာဓိထူထောင်ရင်တော့သမာဓိအဖြစ်မြန်တဲ့ယောဂီသူတော်ကောင်းတွေကတော်တော်လေးများတယ်။ဘာကြောင့်ဒီယောဂီသူတော်ကောင်းတွေမှာဒီဓာလေးပါးကိုစပြီးရှုလိုက်ရင်သမာဓိအဖြစ်မြန်ရတယ်လို့တဆင့်တက်ပြီးတော့သုတေသနပြုကြည့်လိုက်တဲ့အပိုင်းမှာ
အတိတ်ကစီးပူးထားတဲ့ပါရမီအရှင်ဝါရှိတဲ့သူတော်ကောင်းမှန်ခဲ့ရင်တော့ထိုသူတော်ကောင်းဟာအကယ်၍များဝိဇ္ဇာမျိုးစစ်စရဏမျိုးစစ်နှစ်ခုလုံးကျဲချစိုက်ပျိုးခဲ့တဲ့သူတော်ကောင်းဖြစ်ခဲ့ရင်တော့ဓာလေးပါးဒီမလွတ်မချောင်းသာရှုပြီးဖြစ်နေတယ်။ဘာကြောင့်လဲ။ဘုရားတို့ဒီစရဏမျိုးစစ်ကတော့ထားလိုက်တော့ဝိဇ္ဇာမျိုးစစ်ဆိုတာကအ ਨੇ ဆုံးဓာလေးပါးရှုခဲ့ဖို့ရင်လည်းဝိဇ္ဇာမျိုးစစ်ဖြစ်တယ်။ယုတ်တရားကိုရှုခဲ့ဖို့ရင်လည်းဝိဇ္ဇာမျိုးစစ်ဖြစ်တယ်။နံတရားတွေကိုရှုခဲ့ဖို့ရင်လည်းဝိဇ္ဇာမျိုးစစ်ဖြစ်တယ်။ကြောင့်ကျိုးဆက်ပရိစ္ဆာသမုပ္ပါအဋ္ဌိရှုခဲ့ဖို့လည်းဝိဇ္ဇာမျိုးစစ်ဖြစ်တာပဲ။ဒီတဲ့တဆင့်တက်ပြီးတော့ဝိပဿနာပိုင်းအထိရောက်ခဲ့ရင်လည်းဝိဇ္ဇာမျိုးစစ်ဖြစ်တာပဲနော်။အဲဒီလိုဝိဇ္ဇာမျိုးစစ်တွေအစဉ်စဉ်ရှိတဲ့အ ਨੇ ကဝိဇ္ဇာမျိုးစစ်မှန်ကိုယ်သာရက်ခဲ့တဲ့သူတော်ကောင်းဖြစ်ခဲ့ရင်တော့ဓာလေးပါးဒီမရှုဘူးတဲ့ပုဂ္ဂိုလ်မရှိဘူး။ဘာကြောင့်လဲ။ယောဂမထံရှုခွင့်နဲ့ပတ်သက်လို့မြတ်စွာဘုရားသည်ဓကမထအကျဉ်းနှလုံးသွင်းဤသို့မဟုတ်ဓကမထအကျဉ်းနှလုံးသွင်းဤလို့ခေါ်တဲ့နီးနှစ်နည်းတွင်တနည်းနည်းနဲ့ဟောတော်မူယောဓမ္မတာဖြစ်ပါတယ်။ယောဂမထရှုခွင့်မှာမြတ်စွာဘုရားကဓကမထအကျဉ်းနည်းနဲ့ယုတ်တရားတွေကိုရှုပွားဖို့ဟောတယ်။မဟာသတိပဋ္ဌာန်သုတ်တံမှာဟောထားပါတယ်။ဓကမထအကျဉ်းနည်းဖြင့်ယုတ်တရားတွေကိုရှုပွားဖို့ကိုတော့မဟာတိပရောပမသုတ်တံတို့မဟာယောဂလောဝါဒသုတ်တံတို့ဓာတုဝိပင်ကသုတ်တံတို့ဟောအဘိဓမ္မာဓာတုဝိပင်ပါဠိတော်တို့စသည်မှာဟောထားပါတယ်နော်။ဒါကြောင့်ယုတ်တရားရှုခွင့်နဲ့ပတ်သက်ရင်တော့ဓာလေးပါးဒီမလွဲမချောင်းသာရှုရမယ်ကမ္မထံဖြစ်နေတယ်။အတိတ်ကလည်းအကယ်၍ဝိဇ္ဇာမျိုးစစ်ထူထောင်ခဲ့တဲ့ယောဂီသူတော်ကောင်းသာမှန်ခဲ့ရင်ဒီဓာလေးပါးကမလွဲမချောင်းသာရှုပြီးဖြစ်နေတယ်။ရှုထပ်ပြီးတဲ့အတွက်ထိုယောဂီသူတော်ကောင်းကိုဓာလေးပါးဖြင့်သမာဓိထူထောင်လိုက်ရင်ထိုယောဂီဒီသမာဓိအဖြစ်မြန်တာကိုတွေ့ရတယ်။တစ်ချက်နောက်အကြောင်းတစ်ချက်ကတော့ဘုရားတို့ဒီခန္ဓာအိမ်မှာဓာတ်ကြီးလေးပါးဟာရှုတတ်သွားပြီဆိုလို့ရှိရင်တော့လွယ်လွယ်နဲ့ပျောက်ပြတ်သွားတဲ့သဘောမရှိဘူးလွယ်လွယ်နဲ့ပျောက်ပြတ်သွားတဲ့သဘောမရှိတဲ့အတွက်ကြောင့်ဒီဓာတ်လေးပါးကိုယောဂီသူတော်ကောင်းကစနစ်တကျတာရှုပွားတတ်ပါစေရှုပွားတတ်တဲ့အဆင့်ထိရောက်အောင်တော့ပို့ပေးရတယ်ရှုပွားတတ်ရင်တော့ဒီဓာတ်လေးပါးကပြန်ဆိုင်လိုက်ရင်အမြဲတမ်းလော်လော်ဒီဓာတ်လေးပါးကရှုလို့ရနေတာဖြစ်ပါတယ်ရှုရနေတဲ့အတွက်ဒီဓာတ်လေးပါးဖြင့်သမာဓိထူထောင်ရင်လည်းယောဂီတွေဟာတော်ခမ်းမြတ်ဒီသမာဓိအဖြစ်မြန်တာကိုတွေ့ရတယ်ဒါကြောင့်ပဲဓာတ်လေးပါးကိုပြည်တယ်ပေးတယ်ဓာတ်လေးပါးကိုပြည်တဲ့အပိုင်းမှာတော့ဒီ32ခုထာတမြင်ရကလင်းရောင်ကြီးစွမ်းအားရမှမြင်တာဖြစ်တော့ဓကမထဖြင့်သမာဓိထူထောင်ခဲ့မယ်ဆိုရင်လင်းရောင်ကြီးဒီတော်တော်လေးအဖြစ်မြန်တာကိုတွေ့ရတယ်နော်ဒါကြောင့်အဲ့ဒီဓာတ်လေးပါးနဲ့သမာဓိထူထောင်ပုံလေးကိုနည်းနည်းစကြရအောင်နော်အဲ့တော့နာဘုထမံပေါ့ဓာတ်ကြီးလေးပါးရှိတယ်ဘာတွေလဲပထဝီဓာတ်အာဘောဓာတ်တေဇောဓာတ်ဝါယောဓာတ်ပထဝီဓာတ်ကမာသဘောကျန်သဘောလေးသဘောပြော့သဘောချောသဘောပေါ့သဘော6ခုအာဘောဓာတ်ကယိုစီးတဲ့သဘောဖွဲ့စည်းတဲ့သဘောတေဇောဓာတ်ကပူတဲ့သဘောအေးတဲ့သဘောဝါယောဓာတ်ကထောက်ကန်တဲ့သဘောတွန်းကန်တဲ့သဘောဒီတော့ဒီဓာတ်လေးပါးကိုခန္ဓာအိမ်ရဲ့အသားကြအယုတ်ကြရေကြအကြောကြဉာဏ်စိုက်ပြီးကြည့်ရမယ်ကြည့်တဲ့အပိုင်းမှာမာမှုထင်ရှားရာတဏှာကစပြီးမာတဲ့သဘောဥပမာသွားနှစ်ခုထိထားကြည့်မာတယ်တင်မနဲ့အောက်ကကြမ်းပြင်းနဲ့ထိထားတဲ့နေရာဖမ်းဆိုင်ကြည့်မာတယ်ခြေထောက်နဲ့ကြမ်းနဲ့ထိထားတဲ့နေရာဖမ်းဆိုင်ကြည့်မာနေတယ်အဲ့ဒီမာမှုထင်ရှားတဲ့တဏှာကစပြီးမာတဲ့သဘောတစ်ခုလုံးပြအောင်ရှုကြမ်းမှုထင်ရှားတဲ့တဏှာကစပြီးကြမ်းတဲ့သဘောတစ်ခုလုံးပြအောင်ရှုအပေါ်အန္တထိတ်ကလေးရှာလိနဲ့ပို့ကြည့်ကြမ်းနေတယ်နော်လက်ကလေးနဲ့မိမိတို့ရဲ့ဝတ်ထားတဲ့လုံကြီးကိုနည်းနည်းလေးပို့ကြည့်ကြမ်းနေတယ်အဲ့ဒီလိုကြမ်းမှုထင်ရှားတဲ့တဏှာကစပြီးကြမ်းတဲ့သဘောတစ်ခုလုံးပြအောင်ရှုလေးမှုထင်ရှားတဲ့တဏှာကစပြီးလေးတဲ့သဘောလက်ကလေးနဲ့ပေါင်ကိုဖိကြည့်လေးနေတယ်နော်လေးမှုထင်ရှားရာတဏှာကစပြီးလေးတဲ့သဘောတစ်ခုလုံးပြအောင်ရှုပြော့မှုအောက်အတွင်းဒုက္ခန္တာလေးရှာလေးနဲ့ထိတတ်ကြည့်ပြော့တယ်ပြော့မှုထင်ရှားရာတဏှာကစပြီးပြော့တဲ့သဘောတစ်ခုလုံးပြအောင်ရှုအောက်အတွင်းဒုက္ခန္တာလေးရှာလေးဒရွေ့ဆုပ်ပြီးပုတ်ကြည့်ချောနေတယ်ချောမှုထင်ရှားရာတဏှာကစပြီးချောတဲ့သဘောတစ်ခုလုံးပြအောင်ရှုအဲဒီလိုပြော့ရင်ချောရင်ပေါ့တဲ့သဘောတစ်ခုပေါ်လာမယ်မထင်ရှားရင်လေးတာလေးပြန်ဆိုင်လိုက်လက်ညှိုးလေးတစ်ချောင်းအသာလေးမှတ်ကြည့်လိုက်လေးနေတော့မှလက်ညှိုးလေးတစ်ချောင်းကိုအသာလေးပေါ့တဲ့သဘောကိုအာယုံယူပြီးမှတ်ကြည့်လိုက်ရင်ပေါ့နေတဲ့သဘောတွေ့လိမ့်မယ်အဲဒီလိုပေါ့တဲ့သဘောထင်ရှားရာတဏှာကစပြီးပေါ့မှုသဘောတစ်ခုလုံးပြအောင်စိုက်ပြီးတော့ပထဝီ6ခုပထဝီ6ခုရရင်တေဇောပူတဲ့သဘောအေးတဲ့သဘောပူမှုထင်ရှားရာတဏှာကစပြီးပူတဲ့သဘောအေးမှုထင်ရှားရာတဏှာကစပြီးအေးတဲ့သဘောတစ်ခုလုံးပြအောင်ရှုအောင်ဘယ်ဘက်လက်ဝါးပေါ်မှာညာဘက်လက်ခုံလေးတင်ထားကြည့်ပူနေတယ်အချိန်မရွေးရှုလို့ရတယ်ပူတဲ့သဘောတစ်ခုလုံးပြအောင်ရှုဝင်လေနှာသီးပြားမှာစိတ်ဆက်ကြည့်အေးနေတယ်အေးတဲ့သဘောတစ်ခုလုံးပြအောင်ရှုရပြီဆိုရင်ထောက်ကန်တဲ့သဘောတွန်းကန်တဲ့သဘောရှု
ခန္ဓာကိုယ်ကိုခမမကလေးထားမာတဲ့သဘောလေးနဲ့တွဲပြီးတော့ထောက်ထားလေးရှုကြည့်တကောလုံးပြနေတာတွေ့လိမ့်ထောက်ကန်တယ်ဆိုတာကတော့ဒီခန္ဓာအင်ကြီးမလဲအောင်ထိန်းထားတဲ့စွမ်းအားပဲမထင်ရှားရင်တော့ခန္ဓာကိုယ်နည်းနည်းလေးလဲမဲ့ပုံလေးနဲ့လှုပ်ပြီးတော့ရင်းကြည့်လှုပ်ကြည့်လိုက်လို့ရှိရင်မလဲအောင်ပြန်ထိန်းထားတဲ့စွမ်းအားလေးပဲနော်လက်ထားရင်ထားတဲ့အတိုင်းကိုယ်ထားရင်ထားတဲ့အတိုင်းခြေထောက်ထားရင်ထားတဲ့အတိုင်းထိန်းထားတဲ့စွမ်းအားအဲ့ဒီစွမ်းအားလေးမြင်အောင်ကြည့်ထောက်ကန်တဲ့သဘောရပြီဆိုလို့ရှိရင်တွန်းကန်တဲ့သဘောတွန်းကန်မှုထင်ရှားရတဏှာကစားရတွန်းကန်တဲ့သဘောဒီကုလုံးပြအောင်ဆက်အသက်ဝင်လေကိုစိုက်ကြည့်ခေါင်းအလယ်လောက်ကိုစိုက်ကြည့်ဖက်လေးကိုစိုက်ကြည့်ဝင်လိုက်ရင်လည်းတွန်းကန်နေတဲ့သဘောထွက်ရင်လည်းတွန်းကန်နေတဲ့သဘောမြင်အောင်ကြည့်အဲ့ဒီကနေစပြီးဒီကုလုံးပြအောင်ဖြတ်နိုင်ပါတယ်နော်အဲ့တော့ဒီတွန်းကန်တာလေးကနေစရွှေ့ရင်တော့ယောဂီတော်ခမများမှာတော့လွယ်တာတွေ့ရတဲ့အတွက်တွန်းကန်မှုကိုပဲများသောအဖြစ်တော့ဥစဉ်စသင်ပေးပါတယ်နောက်မှပဲအဲ့မာကျန်လေးပြောချောပေါ့ပူအေးထောက်တွန်းတာတွေသင်ပေးတယ်ပထဝီတေဇောဝါယောဓာတ်သုံးပါးစုံသွားပြီစုံတဲ့အချိန်ကမှဒီဓာတ်သုံးပါးကိုထပ်ခါ10လုံးအဲ့ဒီ10လုံးကိုထပ်ခါရှုနေရင်ဖွဲ့စည်းတဲ့သဘောပေါ်လာတတ်တယ်မပေါ်ရင်တွန်းတဲ့မာရာဥစ္စာပိစိုက်လိုက်ဖွဲ့စည်းတဲ့သဘောပေါ်လာမယ်ဖွဲ့စည်းတာရပြီဆိုလို့ရှိရင်တော့သွားအရင်လောက်ကဖြစ်စေရှားအရင်လောက်ကဖြစ်စေရှားပြားကဖြစ်စေဒီရီအမြဲတမ်းယိုနေတဲ့အတွက်အဲ့ဒီကြက်ရတဏှာကနေစပြီးတော့ယိုစီးနေတဲ့သဘောကိုမြင်အောင်စိုက်လိုက်ခန္ဓာကိုယ်ရဲ့အသားကြအယိုးကြရေကြအကြောကြညံစိုက်ပြီးကြည့်လိုက်မယ်ဆိုရင်ဒီယိုစီးတဲ့သဘောသွားတွေ့ပေါင်းလိုက်တော့ဖွဲ့စည်းတဲ့သဘောယိုစီးတဲ့သဘောနှစ်ခုရပြီနော်အလုံးပြန်ပေါင်းလိုက်ရင်မာပြော့ကြမ်းချောလေးပေါ့သဘောကပထဝီယိုစီးဖွဲ့စည်းကအာဘောပူအေးကတေဇောထောက်တွန်းကဝါယောပေါင်းလိုက်တော့ဓာတ်လေးပါအဲ့ဒီဓာတ်လေးပါကိုကြည်ဆုံးကောင်းဆုံးတွဲအောင်ရှုတတ်ပြီဆိုလို့ရှိရင်တော့12လုံးပေါ့နော်ခြုံပြီးတော့ကြည့်မိမိထိုင်နေတာကိုအပေါ်ကစီးကြည့်တဲ့ပုံစံနဲ့ဒီကုလုံးငုံပြီးကြည့်ပါခေါင်းကနေဖြိုကြည့်ရင်တော့ခေါင်းကြီးခဲသွားတတ်တယ်ဂုတ်တက်စိုက်ထိုင်ရင်ဂုတ်ကြီးခဲနေတတ်တယ်ဒီကုလုံးကိုငုံပြီးကြည့်ပြီးတော့ဂုတ်လောက်ကနေစပြီးအပေါ်နဲ့အောက်မျှပြီးတော့အတွင်းမဲ့ဖောက်ပြီးဒီကုလုံးဖြန့်ကြည့်လိုက်မယ်ဆိုရင်တော့ကြည့်တတ်တယ်နော်အဲ့ဒီလိုကြည့်တတ်ပြီဆိုရင်တော့အဲ့ဒီမှာဒီကုလုံးမှာဒီသဘောတရား12ခုလုံးကတွတ်တွတ်လက်လက်နဲ့ပြိုင်တူလိုလိုပေါ်နေပြီဆိုရင်တော့အဲ့ဒီခါကျတော့မှမာပြော့ကြမ်းချောလေးပေါ့ဆိုတဲ့သဘောတွေကိုကြည့်ပြီးပထဝီဓာတ်ယိုစီဘွယ်ကြီးကိုကြည့်ပြီးအာဘောဓာတ်ပူအေးကြည့်ပြီးဒေဇောဓာတ်ထောက်တွန်းကြည့်ပြီးတော့ဝါယောဓာတ်ဆိုပြီးတော့၄ချက်ပြောင်းပြီးတော့သမာဓိထူထောင်ရပါတယ်နော်အဲ့ဒီလိုသမာဓိထူထောင်တဲ့အပိုင်းမှာဓာလေးပါးရဲ့ပြင်ဘက်အာယုန်တွေဟာပညာဖြစ်ခြင်းလည်းဖြစ်ပါစေပရမဖြစ်ခြင်းလည်းဖြစ်ပါစေဘာကုမှမရှုနဲ့မနေမမြန်တာရှုနေဓာလေးပါးဆိုတဲ့နာမည်ပေါ်မှာလည်းတောင်းတင်မနေစေနဲ့ပရမသဘောတရားအပေါ်နဲ့စိတ်ကလေးကတ်တာထားအဲဒီလိုကတ်ထားလိုက်တဲ့အချိန်ခါမှာမာပြော့ကြမ်းကြောလေးပေါ်ဆိုတဲ့သဘောတွေကိုမမြင်ဘဲနဲ့ပထဝီဓာတ်လို့တော့သွားမရှုနဲ့မြင်မှရှုယိုစီးဖွဲ့စည်းမမြင်ဘဲနဲ့လည်းအာဘောဓာတ်လို့မရှုနဲ့မြင်မှသာရှုပူအေးမမြင်ဘဲနဲ့လည်းတေဇောဓာတ်လို့မရှုနဲ့မြင်မှသာရှုထောက်တွန်းမမြင်ဘဲနဲ့လည်းဝါယောဓာတ်လို့မရှုနဲ့မြင်မှသာရှုပါနော်မြင်အောင်လဲပရမတုံးကတော့တလုံးစီထက်ခါလေ့ကျင့်ရတယ်လေ့ကျင့်လိုက်လို့အောင်မြင်မှခြုံကြည့်လို့လည်းတလုံးစီကျင့်လို့လေ့ကျင့်လိုက်လို့ဒီဓာတ်တွေကဗျိုင်းတူလိုလိုအလုံးပေါ်ပြီဆိုတော့မှခုနကလို၄ချက်ပြောင်းပြီးတော့အဲ့ဒီလိုပြောင်းပြီးသမာဓိထူထောင်လိုက်ရင်တော့ဓာလေးပါအာယုန်နဲ့ဘာဝနာစိတ်ကိုညင်ဝစွာကတ်ထား10မိနစ်15မိနစ်လောက်ညင်လာပြီဆိုလို့ရှိရင်တော့တဖြည်းဖြည်းတိုးပြီးတော့ဒိဋ္ဌံကြည့်နော်နာယီဝညင်ပါစေမိနစ်40ညင်ပါစေမိနစ်50ညင်ပါစေတနာရီညင်ပါစေစသည်ဖြင့်ဒိဋ္ဌံကြည့်ဒိဋ္ဌံနဲ့အောင်မြင်ပြီးတနာရီ2နာရီစသည်ဖြင့်ဓာလေးပါအာယုန်နဲ့ဘာဝနာစိတ်ကညင်ဝစွာကတ်နေပြီဆိုရင်တော့50ချိန်လောက်သာဇက်တဲ့ငြိမ်ပါစေမကြမီမှာမြတ်သောအဖြစ်အလင်းတွေထွက်လာတတ်တယ်အဖြူအောင်တွေပေါ်လာတတ်တယ်နော်အကယ်၍အဖြူပေါ်လာပြီဆိုလို့ရှိရင်လည်းသူအဖြူမှာပဲပြောင်းပြီးဓာလေးပါဆက်သို့တော့အဲ့ဒီအဖြူတွေဟိုဩဒတကတိုင်းအဖြူနဲ့တော့မတူဘူးနော်ဒီမှာကအကြည်ဓာတ်ကိုမတွေ့ခင်အကြည်ဓာတ်ရဲ့ရှေ့ပြည့်အနေနဲ့အဖြူဓာတ်ကိုသွားတွေ့တာအဲ့ဒီအဖြူကိုမြင်ပြီဆိုလို့ရှိရင်တော့ဓာလေးပါသဘောမပေါက်ဖြစ်ခဲ့ရင်တော့ဒီကိုယ်လုံးခြုံရှုနေတဲ့ကြအတိုင်းမာရာလေးရှုလိုက်အဖြူမှာမာရာရှုလိုက်ဖြည်းဖြည်းပြောင်းကြည့်သို့တော့အဖြူပေါ်ချင်းပြောင်းလို့တော့မရဘူးနော်အဖြူကခက်ကြကြလေးခိုင်လာပြီးမပြောက်တော့ဘူးဆိုမှအဲ့ဒီအဖြူမှာလဲဓာလေးပါဆိုတာသဘောမပေါက်ဘူးဆိုမှပြောင်းပြီးစိုက်ပါမာရာစိုက်လေလို့သဘောပေါက်ရင်မာရာကျမ်းတာ2ခုကနေ3ခုစသဖြင့်12ခုလုံးပြည့်အောင်တစ်ဖြည်းဖြည်းစိုက်ကြည့်ရပြီဆိုရင်အဲ့မှာဓာလေးပါခြုံပြီးတော့သမာဓိပြန်ထူထောင်ပြီးတော့ထူထောင်လိုက်လို့ဒီအဖြူမှာဓာလေးပါစိုက်လို့ရရင်တစ်ဖြည်းဖြည်းကြီးလာတယ်အဲ့ဒီအကြည်မှာလဲဓာလေးပါစိုက်ပြီးတော့စိုက်လိုက်ပြီဆိုရင်တော့ဘာဝနာစိတ်ကအကြည်ဓာတ်မှာငြိမ်ပြီးကတ်သွားလိမ့်မယ်နော်တအားကြီးစိုက်ရင်တော့ယုတ်ကလအမှုန်လေးဖြစ်တတ်တယ်နော်တအားကြီးလည်းမစိုက်နဲ့မယုံမတင်တာစိုက်ကတိုင်းကူးကျင်တယ်ဆိုရင်ပြောတာပါနော်မယုံမတင်တဲ့ဓာလေးပါ
အပေါ်မှာစိတ်ကလေးညင်ဝတ်စွာကပ်ပြီးထားလိုက်ပဲဆိုရင်အဲ့ဒီမှာတဖြည်းဖြည်းနဲ့ဒီအကြည်ဓာတ်ထက်ကနေအလေးနဲ့တစ်ဖြတ်ဖြတ်ထွက်လာတယ်အဲ့ဒီအဖြူတို့အကြည်တို့ကိုခပ်မြန်မြန်တွေ့ပြီးတော့အလင်းကိုသာခပ်မြန်မြန်တွေ့နေတဲ့ယောဂီလည်းရှိတတ်ပါတယ်နော်ဘယ်လိုပဲဖြစ်ဖြစ်ဒီနေရာမှာဓာတ်ကိုမလှုပ်ဖက်နဲ့စိုက်ထားလိုက်ရင်နောက်တော့ဒီလေးအောင်ကြီးစွမ်းအားတွေကတဖြည်းဖြည်းခိုင်ကလာမယ်လေးအောင်ကြီးတွေကသိခိုင်ကလို့အားကောင်းလာပြီဆိုရင်တော့ထိုလေးအောင်ကြီးကိုအသုံးချပြီးတော့ခန္ဓာကိုယ်ထဲမှာရှိနေတဲ့သံမြင်မွင်းချင်းခြေသက်လက်သက်သွားရည်စတဲ့32ခုဓာတ်တွေကိုထိုးပြီးစိုက်လိုက်ရင်မိမောင်းထိုးထားတယ်လို့ထို32ခုဓာတ်တွေကိုရှင်းရှင်းကြီးတွေ့တတ်ပါတယ်သို့တော့ပထမတော့ဝါတတဖြစ်ခြင်းလည်းဖြစ်တတ်တယ်လေးအောင်ကြီးကမှိန်သွားရင်ဓာတ်ကိုပြန်ရှုပါပြန်ရှုလိုက်လို့လေးအောင်ကြီးအားကောင်းလာရင်ပြန်စိုက်ကြည့်တဖြည်းဖြည်းနောက်တော့တန်ရှင်းလာလိမ့်မယ်နော်32ခုဓာတ်တွေကိုအစ္ဆဒမှာစနစ်တကျရှုပွားတတ်ပြီဆိုရင်ဗိဓာပြောင်းကြည့်မိမိရှင်းတဲ့မှာထိုင်နေတဲ့ပုဂ္ဂိုလ်ကို32ခုဓာတ်လေးအောင်ကြီးနဲ့ထိုးစိုက်ပြီးရှုကြည့်အစ္ဆဒရှုလိုက်ဗိဓာရှုလိုက်ခေါက်ထုတ်ခေါက်ပြန်တော့ရှုပေးရတယ်ဘာဖြစ်လို့လဲဘာဝနာအရှိန်အားကောင်းအောင်လေ့ကျင့်တာပဲမိမိရှင်းတဲ့ပုဂ္ဂိုလ်ကိုအောင်မြင်ပြီဆိုရင်တော့အနိနာရှိတဲ့ပေါင်းခြင်းမှာရှိနေတဲ့ပုဂ္ဂိုလ်တွေကိုလေးအောင်ကြီးနဲ့ထိုးပြီးတော့တဖြည်းဖြည်းစိုက်တာကြည့်ပြီးတော့တယောက်ပြီးတယောက်ခေါက်ထုတ်ခေါက်ပြန်တာရှုတော့အနိနာမှာရှုလို့အောင်မြင်ရင်လေးအောင်ကြီးကိုအဝေးအထိလှုပ်ကြည့်လေးအောင်ကြီးဖြတ်သွားတဲ့လမ်းထဲမှာတွေ့နေတဲ့နွားတွေကြွယ်တွေခွေးတွေဝက်တွေကြက်တွေငှက်တွေအလုံးရှုနိုင်တယ်အဲဒီလိုရှုလိုက်လို့အစ္ဆဒဗိဓာအဝဝဆိုရှုလို့အောင်မြင်ပြီဆိုတဲ့အခါကျတော့မှထိုယောဂီသူတော်ကောင်းကဘာလုပ်ရမလဲကတိုင်းကူးခြင်းကူးလို့ရတယ်မကူးကျင်သေးဘူးဂျာပြအနေနဲ့ဒီထဲမှာပฏิကူလမနတိကာရလို့ခေါ်တဲ့ရွှန်ရှာဆက်စုပ်ပွဲအနေနဲ့နှလုံးသွင်းခဲ့ရင်လည်းပထမဇန်သမာဓိထူထောင်လို့ရပါတယ်နော်တစ်ချက်ကုန်နှစ်ချက်ပြအနေနဲ့အဲဒီထက်ကနေပြီးတော့ဩဒဒကတိုင်းကူးကျင်နေဆိုရင်တော့အကောင်းဆုံးကတော့ခမများများတွေ့နိုင်တာကတော့အယိုးစုဖြစ်ပါတယ်32ခုထာတာထဲမှာအကျုံးဝင်နေတဲ့အယိုးပဲအဲ့ဒီအယိုးကိုခိုင်ငတ်အောင်လဲတကြောင်ပฏิကူလလို့ရွှန်ရှာဆက်စုပ်ပွဲအနေနဲ့ရှုခဲ့မယ်ဆိုရင်ခိုင်လဲခိုင်ငတ်မယ်ပฏิကူလမနတိကာရလည်းနှလုံးသွင်းပြီးဖြစ်သွားမယ်အဲ့ဒီသဘောအနေနဲ့ဒီအယောကိုပฏิကူလယွန်းစရာလို့နှလုံးသွင်းရတယ်အဲ့ဒီတော့နှလုံးသွင်းတဲ့အပိုင်းမှာအစ္ဆဒကပို့ပြီးရှုလို့ကောင်းရင်အစ္ဆဒမှာရှုနိုင်တယ်စရှုနိုင်တယ်ဗိဓာကရှုလို့ကောင်းရင်လည်းဗိဓာကစရှုနိုင်ပါတယ်အကယ်၍များအစ္ဆဒဗိဓာအတူတူပဲဖြစ်နေတော့ဗိဓာကိုသာရွေးချယ်ပါနော်အဲ့တော့ဗိဓာမှာလည်းမိမိရှိတဲ့က4000กว่า5000กว่าလောက်မှရှိနေတဲ့ယောဂီတို့ရဲ့အယိုးကိုစစိုက်ကြည့်အဲ့ဒီအယိုးကိုတကိုယ်လုံးခြုံကြည့်လို့ရရင်ခြုံတာကြည့်ပါခြုံလို့မရခဲ့ရင်တော့မြင်တဲ့လောက်တစ်ပိုင်းလောက်ဖြစ်စေတော့မဟုတ်ရတယ်လောက်ပေါ့နော်အစိပ်ပိုင်းတစ်ခုဖြစ်စေအဲ့ဒီမှာအထူးသဖြင့်ဥခေါင်းဂုံပေါ့နော်အဲ့ဒီခေါင်းဂုံကိုကြည့်ပြီးတော့ယွန်းစရာလို့ပฏิကူလအနေနဲ့နှလုံးသွင်းပြီးတော့အဲ့ဒီလိုနှလုံးသွင်းလိုက်တဲ့အချိန်ခါမှာယွန်းရှာဆက်စုပ်ပဲသဘောကတော့ဉာဏ်ထဲမှာထင်နေပါစေအဲ့ဒီလိုထင်လာတဲ့အချိန်ခါမှာအယိုးစုရဲ့ယွန်းရှာဆက်စုပ်ပဲအာယုန်၌ဘာဝနာစိတ်ကိုတဏှာကြီးတဏှာကြီးစသည်ဖြင့်ညီဝတ်စွာကတ်ထားဒိဋ္ဌံပြီးထိုင်ကြည့်တဏှာကြီးတဏှာကြီးစသည်ဖြင့်ညီဝတ်စွာကတ်ပြီးတည်နေပြီဆိုလို့ရှိရင်တော့ထိုယောဂီသူတော်ကောင်းရဲ့အယိုးစုကိုယွန်းရှာဆက်စုပ်ပဲအနေနဲ့ရှုနေတဲ့ဘာဝနာစိတ်ကမိမိရဲ့နှလုံးအိမ်အတွင်းဟရိယဝတ္ထုယောကိုမိတွယ်ဖြစ်နေတာဖြစ်တော့နှလုံးအိမ်ရှိရာဘက်ကိုလှမ်းပြီးအာယုံစိုက်ကြည့်လိုက်ရင်ဝိတ္တဝိသရာပိတိဒုက္ခဧကဂရခေါ်တဲ့ဇိုင်ငံ၅ပါးအဲ့ခါမှာထင်ရှားနေလိမ့်မယ်အဲ့လိုထင်ရှားတဲ့အချိန်ခါမှာဝတိဘော၅ဓာတ်နိုင်နေအောင်လေ့ကျင့်ပြီးတဲ့အယိုးကိုတဖြည်းဖြည်းဖြန့်ကြည့်ဖြန့်နေဆိုတာကတယောက်ပြီးတယောက်ရှောက်ရှုတော့မိမိကိုယ်မှလည်းပြန်ရှုကြည့်သူတစ်ပါးတွေလည်းတယောက်ပြီးတယောက်လိုက်ရှုကြည့်အနည်းရှုအဝေးရှုအကုန်လုံးရှုရှုလိုက်တဲ့ပရမဇန်သမာဓိပေါက်အောင်ဇိုင်ငံ၅ပါးထင်ရှားအောင်ပဲအကုန်လုံးလိုက်ရှုတော့ရှုလိုက်လို့အောင်မြင်ပြီဆိုရင်တော့အဲ့ဒီမှာကတိုင်းကုတော့ကတိုင်းကတော့အစ္ဆဒကသမာဓိဖြစ်ုံမြတ်တာဖြစ်ပါတယ်ဗဟိတကတော့ဇန်အထိပေါက်တယ်ဒါကြောင့်ဗဟိတကိုရှုလို့ကောင်းရင်တော့ဗဟိတကပဲပြောင်းပြီးတော့မိမိရှိတဲ့မှာရှိတဲ့ယောဂီတို့ရဲ့အယုတ်ကိုရွှန်ရှာဆက်သူပဲပฏิကူလအနေနဲ့ပထမနှလုံးသွင်းလိုက်ပထမဇန်သမာဓိလည်းစိုက်ပြီးဒီအယိုးကဖြူလဲလာပြီဆိုလို့ရှိရင်တော့အဲ့ဒီခါမှာအဖြူဆုံးတဏှာအထုသဖြင့်ခေါင်းခုံပေါ့မိမိကနောက်ကထိုင်နေတဲ့အတွက်သူ့ရဲ့နောက်စီခုံပေါ့နောက်စီခုံအဖြူဆုံးတဏှာကိုအာယုံဆက်ပြီးတော့အဖြူလို့နှလုံးသွင်းပြီးတော့နှလုံးသွင်းလိုက်လို့ရှိရင်ဘာဝနာစိတ်ကအဖြူအောင်ပေါ်နဲ့ညီဝတ်စွာကပ်ပြီးတည်နေအောင်ကြိုးစားပါအဲ့ဒီလိုကြိုးစားလိုက်ပြီဆိုလို့ရှိရင်မကြခင်မှာပဲဒီတမာတိကလည်းတည်လာတတ်ပါတယ်အကြောင်းကတော့ဟိုကဓာလေးပါးဖြစ်တမာတိအခြေခံထားတာလည်းအကြောင်းတစ်ခုဒီအယိုးကိုပฏิကူလအနေနဲ့နှလုံးသွင်းလို့ပရမဇန်သမာဓိဆိုင်အောင်လဲပွားထားပြီးဖြစ်နေတာကအကြောင်းတစ်ခုအဲ့ဒီပရမဇန်သမာဓိမှာထားတဲ့အချိန်ခါကြတော့မှဒီအယိုးကို
ဖြူရောင်အနေနဲ့နှလုံးသွင်းတာဖြစ်တော့ပရမဇန်သမာဓိရဲ့ဥပနိဒယတတ္တိနဲ့ကျေစုပြုမှုအကူအညီကိုရရှိနေတဲ့အတွက်မကြာမီအတွင်းမှာဒီအယိုးရဲ့အဖြူရောင်အာယုံပေါ်၌ဘာဝနာစိတ်တွေညီဝစွာကပ်ပြီးတည်သွားတတ်ပါတယ်အဲဒီလိုတည်ပြီးဆိုလို့ရှိရင်တော့အယိုးစုပြောက်ပြီးတော့အဖြူတက်တက်ကြံနေတတ်တယ်အဝဲအဝိုင်းအတိုင်းကြံနေတတ်တယ်အတိတ်ကစိတ်ပူထားတဲ့ပါရမီရှိနေတဲ့ယောဂီသူတော်ကောင်းဖြစ်ခဲ့မယ်ဆိုရင်တော့ထိုအဖြူသည်အထူးမဖြန့်ကျက်ရပဲအလိုလိုပြန့်သွားပါတယ်အတိတ်ကစိတ်ပူထားတဲ့ပါရမီအရှင်ဝါနည်းနည်းအပြော့နေရင်တော့အဖြူကိုဖြန့်ရတယ်ဘယ်အခါမှဖြန့်မလဲလို့မေးရင်တော့အဲ့ဒီအဖြူမှာဘာဝနာစိတ်ကိုတဏှာကြီးလောက်အနည်းဆုံးညီဝစွာကပ်ပြီးတည်နေအောင်ကြိုးစားရတယ်ကြိုးစားလိုက်ပြီဆိုရင်ဒီအဖြူကဆွတ်ဆွတ်ဖြူရာကနေနောက်ဆုံးတော့အမတန်ကြည်လင်လာလိမ့်မယ်ကြည်လင်ပြီးတော့တစ်ဖိတ်ဖိတ်တောက်လာပြီဆိုလို့ရှိရင်တော့ထိုအဖြူကိုသုံးလက်မပြန်ပါစေဆိုပြီးတော့အဝိုင်းအတိုင်းဖြန့်ကြည့်သုံးလက်မမရရင်နှစ်လက်မမရလဲတစ်လက်မပေါ့မိမိညာအားနဲ့ချင်းချင်းပြီးဖြန့်လိုက်ဖြန့်ပြီးတဲ့အချိန်ခါကျတော့ပြန့်သွားပြီဆိုရင်နည်းနည်းဒီကတိုင်းဝန်းကလှုပ်သွားတတ်တယ်လှုပ်ရင်အဖြူလို့ပြန်ပြီးငြိမ်အောင်ပြန်ရှုလိုက်လို့တော်တော်လေးငြိမ်လာပြီဆိုရင်တော့နောက်ထပ်တစ်ခါသုံးလက်မထပ်ဖြန့်ကြည့်အဲ့ဒီနည်းစနစ်အပြင်ငြိမ်အောင်ရှုလိုက်ဖြန့်လိုက်ငြိမ်အောင်ရှုလိုက်ဖြန့်လိုက်နဲ့တဖြည်းဖြည်းဖြန့်အရက်စင်မျက်နှာအကုန်ဖြူရမယ်အစ္ဆဒအတွင်းအပြင်အကုန်ဖြူရနော်အကုန်လုံးဖြူပြီဆိုတော့မှအဲ့ဒီနာယံတစ်ခုဖြူနေတဲ့နာယံတစ်ခုမှာအုတ်ထုတ်ကလေးတစ်လုံးသွားချိတ်ထားသလိုအဲ့ဒီအဖြူရောင်ကတိုင်းနမိတ်မှာအလဲကောင်လောက်မှာဘာဝနာစိတ်ကလေးညီဝစွာကပ်ပြီးတော့အဖြူလို့ပဲရှုနေပြီတော့အဲ့ဒီအချိန်ခါမှာဘာဝနာစိတ်ဒီအဖြူရောင်ကတိုင်းပရိနမိတ်အာယုန်နဲ့ညီဝစွာကပ်ပြီးကြာရှည်တည်နေလိမ့်မယ်ဘာဖြစ်လို့ဒီကတိုင်းကိုဖြန့်နေရတယ်လို့မင်းရင်လဲဘာဝနာစိတ်စိရထိတိကကြာမြင့်စွာတည်တံ့ဘာစေခြင်းအကျိုးငှာရည်ရွယ်ပြီးတော့ဖြန့်ရတယ်နော်အဲဒီလိုဖြန့်လိုက်လို့ဘာဝနာစိတ်ကတဏှာကြီးနှစ်နိုင်စတဲ့ဖြစ်ညီဝစွာဒီအဖြူရောင်နမိတ်မှာတည်ပြီးဆိုရင်တဖြည်းဖြည်းဒီအဖြူကစင်ကြယ်တန်ရှင်းပြီးတော့သိပ်ပြီးတဖြည်းဖြည်းတောက်လာတတ်တယ်ကြီးလာတတ်တယ်ကြီးလာရင်တော့ပရိဘာကနမိတ်ဖက်ကူးသွားပြီပရိဘာကနမိတ်ဖက်ကူးသွားပြီဆိုလို့ရှိရင်တော့ဒိဋ္ဌံပြီးထိုင်ကြည့်တဏှာကြီးညီဝစွာတည်နေပါစေနှစ်နာရီညီဝစွာတည်နေပါစေစတဲ့ဖြစ်ဒိဋ္ဌံလည်းအောင်မြင်ပြီဆိုရင်တော့ထိုချင်းခါမှာညီဝနေတဲ့စိတ်ကမိမိရဲ့နှလုံးအိမ်ဟရိယဝတ္ထုအတွင်းမှာမှီတွယ်ပြီးဖြစ်ပေါ်နေတဲ့အတွက်နှလုံးအိမ်ဟရိယဝတ္ထုရှိရာဘက်သို့လှမ်းပြီးစိတ်လိုက်ရင်ဝိတ္တဝိဇာရပိတိဒုက္ခဧကဂရခေါ်တဲ့ဒီဆိုင်က၅ပါးထင်ရှားနေလိမ့်မယ်ဝိတ္တအဖြူအောင်ပရိဘာကနမိတ်အာယုံဘောသို့စိတ်ကိုရှေ့ရှုတင်ပေးခြင်းသဘောဝိဇာရအဖြူအောင်ပရိဘာကနမိတ်အာယုံကိုထက်ခါသုံးသဆင်ခြင်နေခြင်းသဘောပိတိအဖြူအောင်ပရိဘာကနမိတ်အာယုံကိုနှစ်သက်နေခြင်းသဘောဒုက္ခအဖြူအောင်ပရိဘာကနမိတ်အာယုံ၏အယတကိုချမ်းချမ်းသာသာခံစားနေခြင်းသဘောဧကဂတအဖြူရောင်ပရိဘာကနမိတ်အာယုန်တစ်ခုတည်းဖို့သို့စိတ်ကြရောက်နေခြင်းသဘောတည်ငြိမ်နေခြင်းသဘောအဲ့ဒီဇန်က၅ပါးဗျိုင်းတူထင်ရှားနေလိမ့်မယ်နော်တစ်လုံးစီထင်ရှားနေသေးရင်တော့မိမိရဲ့ဝေဒီဘောကအားပြော့နေသေးတယ်ထပ်ပြီးတော့ငြိမ်အောင်ရှုပါနော်ငြိမ်တဲ့အခါမှာပြန်ပြီးဆင်ခြင်ကြည့်ပါဇန်က၅ပါးဒီဗျိုင်းတူပေါ်နေရပါအဲ့ဒီပရမဇန်သမာဓိကိုလည်းဝေဒီဘော၅ဓာတ်နိုင်နေအောင်တော့ထပ်ပြီးလေ့ကျင့်ရတယ်ဝင်စားခြင်းတဲ့အချိန်ခါမှာအချိန်မျိုးဝင်စားလို့ရအောင်လေ့ကျင့်ရတယ်ထားခြင်းတဲ့အချိန်ခါမှာအချိန်မျိုးထားလို့ရအောင်လေ့ကျင့်ရတယ်နောက်တစ်ခုတဏှာကြီးဝင်စားခြင်းတဏှာကြီးနှစ်နာရီဝင်စားခြင်းနှစ်နာရီရအောင်လေ့ကျင့်ရတယ်ဇာယင်္ဂါတွေကိုပြန်ဆင်ကြည့်ဆင်ញင်လိုက်ရင်အချိန်မျိုးဆင်ញင်လို့ရအောင်လေ့ကျင့်ထားရတယ်အဲ့ဒီလိုလေ့ကျင့်ကနေအောင်မြင်ပြီဆိုရင်တော့ဒုတိယဇန်ကူးနိုင်တယ်နော်ဒုတိယဇန်ကဝိတ္တဝိဇာရဝိတ္တကတင်ပေးနေရတဲ့ဝိဇာရကသုံးသပ်နေရတော့မတင်ရဘဲနဲ့ငြိမ်နေမယ်မသုံးသပ်ဘဲနဲ့ငြိမ်နေမယ်ဆိုရင်တော့ပိုကောင်းမယ်ဝိတ္တဝိဇာရကကြမ်းတမ်းနေတယ်နောက်တော့ဒီပရမဇန်သမာဓိဒီနိဗ္ဗာန်ဆိုတဲ့ယန္တုတွေနဲ့နီးတယ်ပရမဇန်မဆက်ခင်ဥပ္ပဇာရသမာဓိအခိုက်လောက်ကမှစပြီးတော့နိဗ္ဗာန်တိကငြိမ်းသွားတာဖြစ်တော့နိဗ္ဗာန်ယန္တုနဲ့လည်းနီးတယ်ဒုတိယဇန်သမာဓိလောက်လည်းမငြိမ့်တဲ့ဘူးလို့အာယုံယူပြီးတော့ဝိတ္တဝိဇာရကိုအလိုမရှိတဲ့စိတ်ထားပရမဇန်သမာဓိကိုအလိုမရှိတဲ့စိတ်ထားဒုတိယဇန်သမာဓိကိုပုံရွငြိမ်သက်နေတဲ့ဒုတိယဇန်သမာဓိကိုလိုချင်တဲ့စိတ်ထားဖြင့်အဖြူအောင်ကိုစိုက်တာကြည့်နေလိုက်ရင်ဝိတ္တဝိဇာရပြုတ်မယ်ပီတိဒုက္ခဧကဂရဇန်က၃ပါးကျမ်းမယ်အဲ့ဒီမှာလဲဒုတိယဇန်ကိုဝတိဘော၅ဓာတ်နဲ့နည်းအောင်လေ့ကျင့်ပြီးတော့တခါပီတိကိုထပ်ဖြုတ်ဒုက္ခဧကဂရစိုက်မယ်ဒုက္ခကိုထပ်ဖြုတ်ဥပ္ပခဧကဂရစိုက်မယ်ဥပ္ပခဧကဂရရောက်ပြီဆိုလို့ရှိရင်တော့အကောင်းဆုံးအမှတ်တစ်ခုကတော့အသက်မရှူခြင်းဖြစ်ပါတယ်နော်သရုဒ္ဓဇန်ကိုသာစိုက်ပြီဆိုရင်တော့အသက်မရှူတော့ဘူးအကယ်၍အသက်ရှူနေသေးတယ်ဆိုရင်တော့မိမိဒီသရုဒ္ဓဇန်မရောက်သေးဘူးလို့သာမှတ်ထားတော့နော်အဲ့ဒီသရုဒ္ဓဇန်သမာဓိရောက်ပြီဆိုရင်တော့သရုဒ္ဓဇန်သမာဓိကိုအယောင်နေပြုတ်တလဲတောက်ပါသည့်တိုင်အောင်ဆက်ခါထူထောင်ပေးရပါတယ်နော်
ထူထောင်လိုက်လို့အောင်မြင်ပြီးအယောင်တွေကလည်းပြိုးပြတလဲလဲတောက်ပနေပြီးသိအကောင်းလာပြီဆိုတဲ့အချိန်ခါကြတော့မှမိမိမေတ္တာပွားလို့တဲ့လိန်တူပုဂ္ဂိုလ်တူပေါ့နော်အမျိုးသမီးဖြစ်ရင်အမျိုးသမီးယောဂီအမျိုးသမီးတူအမျိုးသားယောဂီဖြစ်ခဲ့ရင်လည်းအမျိုးသားတူကိုရွေးချယ်ရမယ်မိမိကြီးညိုလေးစားနေတဲ့ဆရာသမားဖြစ်စေပုဂ္ဂိုလ်တူကိုရွေးချယ်နော်သိချစ်နေတဲ့အမေတွေအမတွေညီမတွေအကိုတွေမိဘတွေဒါနဲ့ထားတာသိချစ်တဲ့ပုဂ္ဂိုလ်ကတော့ခေါင်းဆုံးစပြီးမပွားနဲ့နောက်ပိုင်းမှပွားလိမ်မတူတဲ့ပုဂ္ဂိုလ်ကတော့သီးသန့်တယောက်ချင်းမေတ္တာမပွားရအောင်မေတ္တာပွားခဲ့ရင်ပွားနေတော့ຢာကဝင်လာခဲ့ရင်ဒီဇံကလျော့ကျပြီးသွားတတ်တယ်ဒါကြောင့်လိန်ကွဲနေတဲ့ပုဂ္ဂိုလ်ကတော့မေတ္တာမပွားရအောင်လိန်တူပုဂ္ဂိုလ်ကိုရွေးချယ်ရမယ်နော်အဲဒီလိုရွေးချယ်လိုက်တဲ့အချိန်ကမှမိမိကြီးညိုလေးစားနေတဲ့ဆရာသမားတူပဲဆိုကြစို့နော်အဲ့ဒီဆရာသမားတူကိုခုနကအဖြူရောင်ဩဒရကတိုင်းမှာသရုဒ္ဒဇာသမာဓိအထိစိုက်အောင်ပွားထားတော့လင်းရောင်ကြီးတွေကသိအားကောင်းလာတဲ့အချိန်ခါမှာထိုလင်းရောင်ကြီးဖြင့်မိမိမေတ္တာဇံပွားများအထုတ်လိုတဲ့သူတော်ကောင်းကိုလှမ်းပြီးထိုးဆိုင်လိုက်လက်လိဓာမီနဲ့ထိုးသလိုထိုပုဂ္ဂိုလ်ကိုထိုးဆိုင်ထားလိုက်အဲ့ဒီလိုထိုးဆိုင်လိုက်ပြီဆိုလို့ရှိရင်ထိုပုဂ္ဂိုလ်ဒီမိမိဟောတစ်ချိန်ခါတုန်းကသူ့ကိုမြင်ခဲ့စဉ်ကမိမိစိတ်အချမ်းသာဆုံးပုံလေးကိုပြန်ပြီးအာရုံယူရမယ်နော်သူတရားထိုင်နေတဲ့ပုံကြက်ရင်အဲ့တရားထိုင်တဲ့ပုံပေါ့မတ်တရိုက်တဲ့ပုံကြက်ရင်မတ်တရနေတဲ့ပုံပြုံးနေတဲ့ပုံကြက်ရင်ပြုံးတဲ့ပုံပေါ့နော်အဲ့ဒီမိမိသူ့မြင်ရလို့စိတ်အချမ်းသာဆုံးပုံလေးကိုအာရုံယူပြီးတော့အလင်းရောင်နဲ့ထိုးဆိုင်ထားထိုးဆိုင်ပြီးတော့ဤသူတော်ကောင်းဒီ